ဒီနေ့နိုင်ငံကြီးအခြေအနေကိုသုံးသပ်မယ်ဆိုရင်ဘာပြည်နာနဲ့တိုက်ပြီးတော့အဲ့ဘယ်လိုသုံးသပ်ဘယ်လိုဆုံးဖြတ်ကြမလဲလို့စဉ်းစားလိုက်တယ်။ကျွန်တော်သုံးရမယ်နီလာကဘာလဲဆိုရင်ဒီအရှိလေပိုင်းမှာဘူးပေါ်ပေါက်နေတဲ့အာဏာရှင်စနစ်ဖြူလဲပြည်သူတို့ချာမှုပြည်သူဆန္ဒပေါ်ထုတ်မှုအခြေအနေတွေကိုတိုက်ပါမှာဖြစ်တယ်လို့ပြောချင်ပါတယ်။အရှိလေပိုင်းလိုဟာမျိုးမှာပေါ်ပေါက်နေတဲ့ဒီလက်ရှိနိုင်ငံကြီးအခြေအနေရဘလောက်ထိများဘယ်ရိုက်လာမလဲဆိုတာအမှုမှတမပြောနိုင်ဘူး။အခုဆိုရင်ကလေပြားသူကတဲတဲ့ကြံတော့မမဲကြီးလှုပ်ပြီးဒီပို့ပြီးတော့နစ်လီပဲဖြစ်ပါပဲ။အလားတူပဲဟလာဒီအဲ့ဒီအရှိလေပိုင်းမှာဖြစ်တဲ့နိုင်ငံကြီးပေးရတဲ့ဟာလေသူတို့အရှိလေပိုင်းတစ်ခုလုံးကိုမိတောက်မယ်နေတာဖြစ်နေ။ဗရိန်လူနိုင်ငံကြီးဂျော်ဒန်လူနိုင်ငံကြီးဒါတွေကလည်းကူးစက်နေပြီ။လူတို့အုံကြမှုတွေကမပေါ်ရင်တော့ထိမ့်လို့ရတယ်။ပေါ်ပြီးဆိုရင်ဒါကုသက်ယောဂလိုပဲမမြင်ရတဲ့ပိုးတွေနဲ့ကုသက်သွားတယ်လို့အခုလိုကုသက်ပြီးတော့ကန့်နာသွားနိုင်ရတယ်။အရှိဘကောမကူးချက်ဘူးလို့ဘယ်မှမပြောနိုင်ဘူး။ဒါပေမဲ့အခု solution တရုတ်အပြည်မှာ solution ရဲ့သူရဲ့တပည့်အောင်ဟိုတော်လိုင်းကြီးဆိုရဲလူဆုံးတော်မှုတယ်။အဲတပည့်အောင်တော်လိုင်းကြီးဆိုတာတူနီးရှားမှာတုံးခဲ့တဲ့သကလုံးပေါ့။ဒါရီကတရုတ်ပြည်ကိုရောက်နေပြီ။တရုတ်ပြည်မှာမျိုးပေါင်း၁၄မျိုး၁၅မျိုးလူနေရာတွေမှာလူလူစုမျိုးတွေမလုပ်ရဘူး။ဟိုလူလူစက်တိုင်းတွေမလုပ်ရဘူး။ဟိုလာမှာဆို Twitter တို့ဟိုလာဒီ Internet တို့ဟိုလာ Google တို့ဟိုလာဆိုတဲ့အားမျိုးတွေကိုပိတ်တယ်ဆိုရဲဆိုတာမျိုးတွေလည်းပေါ်ပေါက်နေပြီ။အဲ့ကြည့်နေပြီဟောင်ကောင်တို့ကတုံ့ပြန်ကြကြတွေဖြစ်နေဗမာပြည်ကဗမာပြည်မှာလည်းဒါဒီအခြေအနေမျိုးပေါ်ပေါက်နေတာပဲလို့အဲကျွန်တော်ပြောလို့ရတယ်ဒီဗမာပြည်မှာလည်းပြည်သူလူကမကျေနပ်တာတွေအကုန်လုံးကြည့်နေဒီလိုချိန်မှာတိုင်းပြည်မှာဆင်ဆိုးရဖိနှိပ်မှုတွေချုပ်ချယ်မှုတွေဒီနေ့အထိဒီကုစကားပြောနေတဲ့အချိန်ဒီအလုံးကိုတင်းတင်းကြပ်ကြပ်နဲ့ရှိနေတဲ့အတွက်လှုပ်ရှားလို့မရဖြစ်နေတဲ့ဟာတွေကတစ်ပိုင်းပေါ့နောက်တစ်ပိုင်းကလည်းဗမာပြည်ကအစ်တကလေးကိုပြန်ပြီးတော့မြဲမြဲမကြည့်နဲ့နှစ်ပေါင်းပဲမှာ3နှစ်နေတည်ကို2009လာဖြူအောင်တော်လိုင်းကြီးလို့ဟာမျိုးပတ်မြင်နေရပြီ။ဒါကိုတိုင်းချစ်ဖို့နေတဲ့ရဟန်းမင်္ဂလာတွေကိုအဲဒါရဖျားရလို့ပြောမျိုးကြီးရေးနေရပြီ။ဒါတွေနောက်နေလေးနောက်တော့၄၅၆နှစ်ကုန်နေနဲ့ဆုတ်လိုက်ရခြင်းတော့စုဆိုတဲ့ပြည်သူကနေချစ်တဲ့ခေါင်းဆောင်ကိုပုဂ္ဂိုလ်မျိုးတော်မှာတပ်ဖို့ပြဖို့လုပ်ကြမှုအဲဒါဖြစ်ခဲ့တဲ့တပိန်လုပ်ကြမှုကြီးလို့ဟာမျိုးဒါနဲ့လည်းထပ်ပြီးတော့ထုတ်လိုက်မယ်ဆိုလို့ကျင်လဲဟာလာနှစ်ပေါင်း20လောက်ရောက်သွားမယ်အဲ့ဒီကမျိုးမှဆိုလို့ကျင်လဲကျွန်တော်ရှစ်လေးလုံးဆိုရဲပိတ္တကြီးကကျွန်တော်မမေ့နိုင်ဘူးကျွန်တော်တမိုင်းမှာဘယ်လို့မှပယ်ဖြောက်လို့မရတယ်မှတ်တမ်းတင်လို့မဆုံးနိုင်ဘူးအဲ့ဒါတမိုင်းပြရတရားရှိအဲ့တော့ဒီလိုပြင်းထန်တဲ့ချုပ်ချယ်မှုတွေတော့ဒီနေ့ဘုံမပြရရွေးလည်းကူလှုပ်ရှားလို့မရဘူးဆိုမယ်လို့ဒီလူတို့အုံကြောင်းမှုအခြေအနေရှိတယ်ဆိုတာဟာကျွန်တော်ချောင်းလုံးဘယ်လို့မှမငင်းနိုင်တဲ့ကိစ္စဖြစ်တယ်အလောင်းမနိုင်ငံသားတန်မာနီနဲ့တွေ့တဲ့အခါမှာအလားနိုင်ငံသားမသတင်းတော့နဲ့တွေ့တဲ့အခါမှာကျွန်တော်အများရပြောပါတယ်ခင်ဗျားတို့ရဲ့သုံးတက်ချက်ဒီဘာဘီရေးနဲ့ပတ်သက်ပြီးတော့ခင်ဗျားတို့စဉ်းစားသုံးတက်ချက်ဒီအားလုံးဟုတ်လားဘာဘီမှာလူလူအကြောင်းမှုဆိုတာချိန်မျိုးပကွဲပေါ်ပေါက်နိုင်တယ်ဆိုတာမမိနဲ့ဒီအချက်ကိုခင်ဗျားတို့မိတိုင်းဘယ်တော့မှဘာဘီအကြောင်းသံကန်ဆိုသုံးတက်နိုင်နေမှာမဟုတ်ဘူးဆိုတာကျွန်တော်အများရပြောပါတယ်အလားနိုင်ငံသားသတင်းတော့ပြန်မိတယ်ဒီလူလူအကြောင်းမှုကိုခင်ဗျားခြေလိုက်မြန်မာလားခင်ဗျားတို့အန်တီကနေတော့ကျွန်တော်တို့ကလာချီရိုဒါရီမပြောဘူး။ဘာလို့လူလူအောင်ကြောက်မှုဆိုတာကဟုတ်လား။ဒါ energy အောင်ကြောက်မှုလို့လူကမှမပြောဘူး။ဒါပေမဲ့ဥဝင်တင်အောင်ကြောက်မှုလို့လူကမပြောဘူး။လူလူအောင်ကြောက်မှုလို့ပြောခြင်းကြောင့်လူလူကိုယ်တိုင်ကအောင်ကြောက်မလာမချင်းတော့ဒီအခြေအနေကတော့မပေါ်ဘူး။လူလူအောင်ကြောက်မှုပေါ်ပြီဆိုရင်လည်းဟုတ်လား။ကြံတဲ့ဥဝင်တင်တော့က energy တော့ကလာ။ဟုတ်လား။ဒီရည်စည်းကြောင့်တော့ဝယ်ပိုင်ပါမပိုင်အကုန်လုံးဘေးရောက်ပါမယ်။အနေထားမှာရှိနိုင်လေဆိုတော့ဒါလူတိုင်းကြည့်ပါမယ်။အဲ့တော့လူတို့အောင်ကြောက်မှုဆိုတာအလိုလျောက်ပေါ်တဲ့အလိုလျောက်လူကမခံနိုင်တဲ့အခါမှာပေါက်ကွဲပြီးတော့ပေါ်ထွက်လာတဲ့အဖြစ်တယ်လို့ပြောရမယ်။